မာရီချီလာနဲ့ပါဝင်ပြီးတော့ဦးဆောင်မှုတွေရဖြစ်ပါတယ်ဒီတော့အခုဖြေပြီးတဲ့ချင်းကတော့ဒီဆရာကြီးမြို့မှာနေဆက်တဲ့ထိုးသုံးပါဆိုချင်းလေးဆိုဦးဆောင်ကြပါတယ်ဒီချင်းလေးကတော့ရတနာသုံးပါရဲ့ကျေးဇူးကိုရေးဆက်ထားတဲ့ချင်းဖြစ်ပါတယ်နားဆင်ကြပါရှင်ဒီကလေးပြူရိုက်မယ်ဘေးတွေကင်းမြူလေနေရောညပါအေးစီခလေးတွေချင်းပြီးဆိုကြပြီဘေးတွေကင်းမြူလေနေရောညပါအေးစီခလေးတွေချင်းပြီးဆိုကြပြီခေါ်တော့ငါအေးခေါ်တော့ငါချီသူကလေးလေးသူ့လို့အေးကြီးလေးပါစီအလူအရဲ့ထိုင်ငါဒါထားမနာရှုအနာရီကြောင့်ဘေးပြောင်းရဲ့ပြေတရားကြရာတွေတရားကြရာတွေတန်ခါတော့မြင်ကြရာတွေဒုမြမပြေကျေးဇူးတော်ကထောတော်ပါယေနာအမမချင်းပြီးဆိုကြပြီဒီကလေးလေးနေရောညပါအေးစီကလေးတွေချင်းပြီးဆိုကြပြီခေါ်တော့ငါအနေခေါ်တော့ငါချီကိုကလေးလေးအေးကြီးလေးပါစီအလူအရဲ့ထိုင်ငါကာထားမနာရှုအနာရဲ့ပြေတရားကြရာတရားကြရာတန်ခါတော့မြင်ကြရာဆရာတော်ကြီးကြွားတဲ့အချိန်နဲ့ပြန်ဒုညမပြေကျေးဇူးတော်ဘုရားကိုလည်းရမနကအမြင်များလာစင်စီစိစာလမ်းမမြောင်းချောလုံးရေနာတော့ဦးထိတ်ထားများတဲ့ကျေးဇူးတွေအရင်နဲ့မတူနဲ့လေယာဉ်ချူအောင်မလို့ကြောင်းလာတဲ့တင်းစက်ကလေးနဲ့လူတွေစီခေါ်တော့တရားကြရာတရားကြရာတန်ခါတော့ရဲ့ကြရာနောက်မစလို့တော့ကြည့်ဒုညမ